အခုတင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့တရုတ်ပြည်သူကွန်ဂရက်မတ်လ9ရက်နေ့မှာစတင်ကျင်းပမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တရုတ်ပြည်သူကွန်ဂရက် NBC မှာတရုတ်သမ္မတဟူဂျင်တောင်နေရာမှာဒုတိယသမ္မတရှီဂျင်ပင်ဒုတိယဝန်ကြီးချုပ်လီကေချင်းကဝန်ကြီးချုပ်ဝန်ကြောင်းပေါင်းနေရာမှာအစားဝင်မှာဖြစ်ပါတယ်။နိုဝင်ဘာမှာရှီဂျင်ပင်ကိုကွန်မြူနစ်ပါတီခေါင်းဆောင်တဲ့အဖြစ်ခန့်အပ်ပေးတဲ့နောက်အခုပြုလုပ်မဲ့ NBC မတ်လ9ရက်နေ့ကစပြီးဆယ်ရက်ကြာဆွေးနွေးမှုများပြုလုပ်ကပါတီခေါင်းဆောင်များကြိုတင်အတည်ပြုပြီးတဲ့အစီအစဉ်တွေကိုအတည်ပြုပေးရမှာဖြစ်ပါတယ်။နာမည်ပြတ်ထွက်ပေါ်နေတဲ့မီးရထားဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာနအများပြားကိုလည်းအခုကွန်ဂရက်မှာဖြတ်သိမ်းဖွယ်ရှိတယ်လို့သိရပါတယ်။အခုကွန်ဂရက်မှာအလုပ်ကျန်းစခန်းပို့ပြီးပြန်လည်ပညာပေးတဲ့စနစ်ကိုလည်းဆွေးနွေးဖွယ်ရှိနေပါတယ်။ရုံ